တငယ်ချင်းအားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာပေါမော့ပူတင်လေးကိုလှုပ်ပြပေးသွားမှာဖြစ်ပါတယ်ရိုးရိုးချုပ်ပူတင်နဲ့မတူတာကရိုးချုပ်ပူတင်ကပို့ပြီးတော့ပျော့ပြီးတော့ဤပါတယ်ပေါမော့ချုပ်ပူတင်ကဘာနဲ့သွားတူလဲဆိုတော့ကျွန်တော်တို့တွေဒီဖာလူဒါလို့ပါလို့တောက်တဲ့အခါမှာဆိုရင်အထဲမှာပါတယ်ပူတင်မမလေးနဲ့တူပါတယ်အာဗန်ကိုသုံးစရာမလိုပဲနဲ့ကျွန်တော်ကတော့ရည်ရည်နှွေးနှွေးနဲ့ပဲပေါင်းမှာဖြစ်ပါတယ်ဒီ recipe လေးမှာကျွန်တော်ကအချို့အများကြီးရှော့ချထားပါတယ်အချိုကြိုက်တဲ့တင်ငယ်ချင်းတွေအနေနဲ့ကျွန်တော်ရေးထားတဲ့တကြားအချိုစာကိုနှစ်စာလောက်ထိထည့်လို့ရပါတယ်။နွားနို့ကိုကျွန်တော်250 ml တုံးပါမယ်။ကျက်ဥတော်လုံးတုံးပါမယ်။ပြီးသွားရင်တကြားကိုကြတော့ကျွန်တော်20 gram ပဲတုံးပါတယ်။ပြီးသွားရင်နို့မုတ်တထုပ်ပါကျွန်တော်ကတော့ premier ထုပ်တဲ့နို့မုတ်တထုပ်တုံးပါတယ်။ပါမုတ်ကို3ချက်သုံးပါမယ်ဂျုံမုတ်ဟာကြတော့ cake flower ကိုပဲသုံးပါတယ်တစ်စွန်းဆိုရပါပြီတကြားဖြုတ်ဖို့အတွက်တကြား40 gram နဲ့ရေ30 gram လောက်သုံးပါတယ်ပူတင်လုပ်နေတည်းကတစ်ခုနဲ့တစ်ခုအရင်ကွာလေးမရှိပါဘူးဒါပေမဲ့ဒီပါမုတ်ပူတင်ကအောင်မြင်မှုရခိုင်နှုန်းကတရားနီးပါးလောက်အောင်မြင်နိုင်ပါတယ်ပထမဆုံးကျွန်တော်ကပါမုတ်တွေထည့်မယ်အားလုံးကိုတော့ blender ထဲမှာထည့်ပြီးတော့မှုရမှာဖြစ်ပါတယ်ပြီးရင်ကျုပ်သုံးလုံးကိုဖောက်ထည့်ပါမယ်ကျွန်တော်ကသလုံးချင်းစီပဲဖောက်ပြီးတော့ကောင်းမကောင်းကြည့်ပြီးတော့ထည့်ပါတယ်အမှန်ဆိုရင်ရိုးရိုးပူတင်လုပ်တဲ့အခါမှာဆိုရင်ကျုပ်တစ်စအနွားနူးနှစ်စဖြစ်ရမှာပါဒါမှပူတင်နေတာကအတော်ပဲဖြစ်မှာပါဒါပေမဲ့ဒီနေရာမှာကျွန်တော်ကပေါင်မုတ်ပူတင်ဖြစ်တဲ့အတွက်အနည်းငယ်လေးမမလေးကိုလိုချင်တဲ့အတွက်နွားနူးကိုရှော့ချလိုက်ခြင်းဖြစ်ပါတယ်ကြုံမှုတစုံကလည်းပူတင်ကိုမာဖို့အတွက်အထောက်အကူဖြစ်စေပါတယ်အကယ်၍ကိုယ်မှာဗနီလာအနံ့တွေပါတယ်ရှိတဲ့ဆိုရင်လည်းထည့်လို့ရပါတယ်ဒီ20 gram တကြားကဒီ recipe ဆိုရင်ဒီပူတင်ကလုံးဝမချိုပါဘူးခင်ဗျာချိုယုံလေးပဲရှိပါတယ်ဒါကြောင့်အချိုကြိုက်တဲ့သူပို့ထည့်ပေးပါကျွန်တော်ကနုံမုတ်တထုပ်သုံးပါတယ်ဘာကြောင့်သုံးလဲဆိုတော့ဒီနုံမုတ်ရဲ့မွေးတဲ့အနံ့တွေပါပါစေခြင်းတို့ပါအားလုံးထည့်ပြီဆိုရင်ကျွန်တော်တို့ဘလန်ဒါနဲ့လုံးဝညက်တဲ့အထိချိန်ပေးရမှာဖြစ်ပါတယ်။ပါမုတ်ကကြည်ရခတ်တဲ့အတွက်ကျွန်တော်တို့စိတ်ရှိလက်ရှိတော့အားလုံးကြည်ညက်တဲ့အထိကိုလုပ်ပေးရမှာဖြစ်ပါတယ်။ဒါမှပေါင်းလိုက်တဲ့အခါမှာကျွန်တော်တို့ပူတင်းတွေကအဖက်တွေမပါဘဲနဲ့ချောချောလေးဖြစ်နေမှာပါ။အခုတကြားကြိုပါမယ်။တကြားကြိုတဲ့အခါမှာကျွန်တော်လာမေးကြတယ်။တကြားမညိုဘဲနဲ့အကြာကြီးကြိုရတယ်ဆိုတော့မှအစင်အမှားတော့ပါတကြားဟရင်ထည့်ရမှာပါတကြားလုံးဝပျော်ပြီးတော့ညူမှရေထည့်ရမှာပါရေရင်ထည့်ပြီးတကြားထည့်လိုက်တဲ့အခါမှာဆိုရင်ကြိုတဲ့အခါဒီလိုမျိုးအရာညူတာကိုအရင်အကြာကြီးကိုစောင့်အောင်မှာဖြစ်ပါတယ်ကျွန်တော်ကျတော့လုံးဝကိုမမွေဘဲနဲ့တကြားရဲ့အကုန်လုံးပျော်သွားပြီးမှရေထည့်လိုက်မှာဖြစ်ပါတယ်ရေထည့်တဲ့အခါမှာလက်ကိုအပူမရှိစေဖို့အတွက်တတိယထားပါခင်အခုလိုပူစီပေါင်းအကြီးတွေထားပြီးခပ်ပြစ်ပြစ်အနေထားလေးရပြီဆိုရင်ကျွန်တော်တို့ပေါင်းမဲ့ခွက်ထဲမှာထည့်ရမှာဖြစ်ပါတယ်ပေါင်းတဲ့ခွက်ထဲမှာဒီတကြားရည်အားလုံးထည့်ပြီးတော့အေးခံထားလိုက်ပါနိုင်ငံလေးအေးခံသွားပြီးတော့တကြားမျက်နှာပြင်လေးကတင်းသွားပြီဆိုမှကျွန်တော်တို့ဒီကြိတ်ထားတဲ့ပူတင်းအရေကိုလောင်းထည့်ရမှာဖြစ်ပါတယ်ပြီးတော့ရင်ပလတ်စတစ်အကြည်လေးနဲ့အပေါ်ကရအောက်ထားပေးပါပါမုတ်ပူတင်လုပ်တဲ့အခါမှာဆိုရင်လည်းကျွန်တော်တို့မီးကိုအေးဆုံးနဲ့ပဲပေါင်းပေးရမှာပဲအဖုံးပိတ်ပြီးတော့မီးရေနဲ့နိုင်ဝက်လောက်ထိကိုပေါင်းပေးရမှာဖြစ်ပါတယ်မုတ်သားချက်မချက်ကကြတော့အလေတက်တဲ့ကိုထိုးအောင်မှာဖြစ်ပါတယ်အခုလိုမျိုးပလတ်စတစ်ကိုဖြည့်လိုက်ပြီးတော့အလေတက်တဲ့လေးကိုထိုးကြည့်ပါထိုးကြည့်လို့ဆုံးမလုံးဝကိုဘာအရေးလေးမှမကက်လာဘူးဆိုမှကျွန်တော်တို့မုတ်သားလုံးဝကျက်မှာဖြစ်ပါတယ်
ကျွန်တော်ဒီမှာထိုးတဲ့အခါမှာအလဲတဲ့မရောက်တဲ့အတွက်လှိလိုက်တဲ့အခါမှာတချို့နေရာလေးတွေကအနှဲငယ်လေးပြိုအီလေးနိုင်ရှိနေပါသေးတယ်အားလုံးချက်သွားရင်အခန်းပူချိန်မှာဖြစ်နိုင်တော့နိုင်ဝက်လောက်အေးခံထားပေးပါဒါမှမုတ်ကလည်းခွာရတာပို့ပြီးတော့အဆင်ပြေမှာပါခွာတဲ့အခါမှာကျွန်တော်အခုလောက်တလို့မျိုးဓာတ်ကိုနောက်ပြန်နဲ့ခွာပါတယ်နည်းနည်းလေးမုတ်သားဘက်ကိုနည်းနည်းလေးဖိလိုက်ရင်ရပါပြီ။ဒါနဲ့ချစ်ထုတ်စရာမလိုပါဘူး။မုတ်သားဘက်ကိုနည်းနည်းလေးတွန်းလိုက်တာနဲ့သူ့ဟာနဲ့တူမုတ်သားလေးကကွာသွားမှာဖြစ်ပါတယ်။ပေါင်းတဲ့ခွက်ကအရန်ပူနေတယ်ဆိုရင်အောက်မှာမျက်နှာတုပ်ပါလေးတစ်ခုခံလိုက်ပါပြီးတော့မှထဲမဲ့ပကံများကိုအပွားအုပ်ပြီးတော့လှန်လိုက်ရင်ပူတင်းကအလုံးလိုက်ပြုတ်ကျလာမှာဖြစ်ပါတယ်ပူတင်းကိုဒီတိုင်းပဲစားစားဒါမှမဟုတ်ရင်နွားနိုးတစ်ခွက်တည်းကိုဒီပူတင်းလေးထည့်ပြီးတော့နွားနိုးနဲ့အတူစားစားရတာရှိပါတယ်ကျွန်တော်ရေဟိုအရင်ကရိုက်ထားတဲ့ကျုပ်ပူတင်ဗီဒီယိုလေးကိုကြည့်ပြီးတော့တငယ်ချင်းတွေအများကြီးလိုက်လုပ်ကြတာကိုလည်းတွေ့ရတဲ့အတွက်ဝမ်းသာပါတယ်ကျွန်တော်ဗီဒီယိုလေးကိုအဆုံးအထိကြည့်ရှုပေးတဲ့တငယ်ချင်းအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ် YouTube Channel လေးကိုလည်း Subscribe မလုပ်ရသေးရင်လည်း Subscribe လေးလုပ်ပြီးတော့အားပေးတော့ပါအောင်ခင်ဗျာကျွန်တော် YouTube ဗီဒီယိုလေးကိုမြန်မာစံတော်ချိန်မနက်10နာရီခွဲဒါမှမဟုတ်ရင်ညနေ 9:00 နာရီမှာပုံမှန်တင်ပြသွားမှာဖြစ်ပါတယ်။တင်ငယ်ချင်းအားလုံးကျေးဇူးပျော်ရှင်ကြပါစေ။ Bye bye